ကျွန်တော်ကျွန်တော်ဆက်ရှိခံဟိုကဝန္နာပါရုဆိုတော့ကျွန်တော်လက်မှုပညာသင်တန်းနေကျွန်တော်လက်မှုပညာပတ်သက်တဲ့အကြံဉာဏ်ကောင်းနေလက်မှုပညာနဲ့ပတ်သက်တဲ့ပစ္စည်းပစ္စည်းတွေကျွန်တော်လက်ဆောင်ကားချက်တွေနဲ့ကျွန်တော်လက်ဖွဲ့အမျိုးမျိုးကိုဆောင်ရွက်ပေးနေတဲ့လက်မှုပညာတွေများစွာစုစည်းနေတဲ့ကျွန်တော်ဂရိတ်တစ်ခုဖြစ်ပါတယ်သူချင်းမင်းနေနဲ့အမျိုးမိတ်ဆွေတွေကမိင်္ဂလာဆောင်မ
အတရိုးစွန်လို့ပြီးမှသူတို့ရဲ့ဖန်တီးမှုတွေကိုပြသကြတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ကလည်းဝါသနာတစ်ခုအရင်ခံတဲ့အတွက်ကျွန်တော်ဆက်ရှိနေတဲ့၍ကျွန်တော်ရဲ့ treasure ကိုဆက်ရှိနေတဲ့၍ဝါသနာဆက်ရှိနေမှာပဲကျွန်တော်ရဲ့ဝါသနာဆက်ရှိနေတဲ့၍ကျွန်တော်ရဲ့ဖန်တီးမှုတွေလည်းဆက်လက်ပြီးတော့သိရှိနေမှာဖြစ်ပါတယ်ခင်ဗျာ။ပါခင်ဗျာအခုဒါဆိုရင်တော့ကျွန်တော်တို့ခွန်အားဆိုတဲ့ပြန်ပွဲအတွက်ဟိုပြန်ပွဲဝင်ထားတဲ့တမန်ကကြတူဖြစ်ပါတယ်အရှိမပြတာပေးကြတဲ့ rating တွေကကျွန်တော်တို့ public rating နဲ့ဟို judges rating တွေဖြစ်ပါတယ်ပြီးတော့ကျွန်တော် rating ဖြစ်ပါတယ်အဲ့ rating သုံးခုကိုကျွန်တော်အချိုးချပြီးတော့ percentage ကျွန်တော်တောက်ကြည့်ရခင်ပါဆိုရင် result ကတော့ထွက်ရှိလာပါပြီဟုတ်ကဲ့ကျွန်တော် final result လေးကိုဒီမပြပေးခင်မှာကျွန်တော်ပြခုပြောချင်တာကဟိုဒီပြန်ပွဲမှာပါဝင်ရှင်ပြန်ခဲ့တဲ့သူအားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒီအားလုံးနဲ့တော်ကြပါတယ်ကျွန်တော်အကောင်လုံးကိုလည်းကျွန်တော် appreciate လုပ်ပါတယ်ဟို basic level တစ်ခုပေးရတယ်ပြီးလောက်ယုံနေဒီလောက်ထိကိုယ့်အကူလုံးနိုင်တယ်ဆိုတာမိမိကိုမိမိ
တကယ်ကိုချီးကျူးဖို့လိုအပ်ပါတယ်တကယ်ကိုလည်းချီးကျူးတင်ပါတယ်ခင်ဗျဟုတ်ကဲ့ဒါပေမဲ့လည်းပြိုင်ပွဲဆိုတဲ့အတိုင်းကျွန်တော်တို့အများကြီးတယောက်ကိုရွေးချယ်ရတဲ့အချိန်မှာဆိုရင်ကျွန်တော်တို့ကအသေးစိတ်ကစလိုက်ပြီးတော့ကြည့်ရှုပါတယ်ဘယ်ဟာမှားမလဲဆိုလဲအမှားစလိုက်ပြီးတော့ကျွန်တော်ကြည့်ရှုပါတယ်ပြောရချင်တာကအမှားလိုက်ရှာတယ်ဆိုတဲ့ပုံပေါ့လိုက်ရှာတဲ့အချိန်မှာဆိုရင်ကျွန်တော်တို့အခုအမှားအနည်းဆုံးလို့ပြောတော့ထွက်ရှိလာပါပြီပြိုင်မဝင်အားလုံးဘယ်မှာစုမရခဲ့တဲ့စုမရရှိတဲ့လူကအတော့ကိုကျွန်တော်အရင်ဆုံးပြောချင်တာကစိတ်ထမကြပါနဲ့စိတ်အားမငယ်ပါနဲ့ဒီပြိုင်ပွဲဆိုတာကကျွန်တော်တို့ဘွားနဲ့ရှင်အများကြီးတင်းငယ်ပါသေးတယ်ဘွားမှာဒီထက်သိုးတဲ့အရာတွေဒီထက်မကခက်ခဲတဲ့အရာတွေကအများကြီးရှိလာပါအောင်ပါပါတခုဒီပြိုင်ပွဲရနေပြီးတော့ကိုဘာကြောင့်မရရလဲဆိုတော့ကျွန်တော်တို့တင်ကန်းစာကိုယူပြီးတော့ရှေ့ဆက်မဲ့အနာဂတ်မှာအခုလိုမျိုးအမားမျိုးအခုလိုမျိုးကျွန်တော်တို့ဆုံးရှုံးမျိုးမဖြစ်အောင်လို့မိမိကိုမိပြင်ဆင်ဖို့လိုပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကဒီပြိုင်ပွဲပြန်ရတဲ့အတွက်ရရှိတဲ့အကျိုးကျေးဇူးဖြစ်ပါတယ်ပြီးတော့သူ့ရသွားရလို့သူ့ရသွားရလို့လည်းကျွန်တော်ပြောချင်တာကခုံယူပါမိမိကိုမိချီချူပါကော့ကိုချီချူလိုက်ပါကော့ကိုဂုံလိုက်ပါကော့ကိုစုပြီးပေးလိုက်ပါဘာကြောင့်ဆိုတော့ဒါကကိုစူးစမ်းလို့ရရှိရဲ့ကိုရဲ့စူးစမ်းမှုရလတ်လို့ကျွန်တော်တော့ဟိုပြောချင်တယ်နောက်တစ်ခုကကြတော့ဂုံယူတော့ရပါလေဒါပေမဲ့ဂုံမြောက်လို့တော့မရပါဘူးကျွန်တော်ရဲ့ပတ်ဝန်းကျင်ကျွန်တော်ရဲ့အတိုင်းဝိုင်းမှာဆိုရင်ကိုထက်တော်ရလို့ကိုထက်တက်တက်လို့တပုံလို့ပုံရှိပါလေဒါကြောင့်မို့ကျွန်တော်အားလုံးကိုကျွန်တော်ပြောချင်တာကမိမိအကယ်၍မိမိအနေနဲ့စိတ်တက်ကြနေပြီဆိုရင်တော့ကိုထက်နေပါတဲ့လူတွေကိုထက်ကိုလောက်မတက်သေးတဲ့လူတွေကိုကြည့်ပြီးတော့ကျွန်တော်တို့ကစိတ်တက်ကိုပြန်လဲမွေးမြူလို့ရပါတယ်အကယ်၍မိမိအနေနဲ့အောက်ချေလို့ချင်တယ်မြောက်ကျမြောက်ကျဖြစ်ချင်တယ်တကုံမောက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ထက်တော်ရတတ်တဲ့လူတွေကျွန်တော်တို့အပေါ်မှာရှိတဲ့လူတွေကိုကြည့်ပြီးတော့ကျွန်တော်တို့ကမိမိကိုမိနှိမ်ချတတ်ဖို့လိုပါတယ်ကျွန်တော်တို့စိတ်ကတော့ပြည့်စုံပါမှာပဲထားပါကျွန်တော်တို့ဖန်တီးမဲ့ဟိုဖန်တီးမှုကျွန်တော်တို့ဖန်တီးမဲ့အမှုပညာကိုတော့ကျွန်တော်တို့ရဲ့ငါဖန်တီးရဆိုတဲ့ငါဆိုတဲ့အတ္တကိုဖြုတ်ပြီးတော့ဖန်တီးပါဒါဆိုရင်ယိုသားဖြောင့်မတ်တဲ့စစ်မှန်တဲ့အမှုပညာတစ်ခုရရှိမယ်ဆိုတော့ကျွန်တော်ရဲရဲအားမခံပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးအများကြီးပါခင်ဗျာCongratulations and celebrations when I tell everyone that you're in love with me. Congratulations and jubilations, I want the world to know I'm happy as can be. Congratulations and celebrations when I tell everyone that you're in love with me. Congratulations and jubilations.